ဒီကျွန်တော်တို့ဒီ Slide ma, the Zodia Pile, to the New York Kunaba, the Pio Piojimari. General Pioma Garo, the Tanaya Donai Limo, no, General Seguaro, Charema, or Bay Dining, the Bom Yuli, Canal of Doname, Dudo, General Segura Bono, or Olima, she did the Mesu Tangini, Bangale, Abide Kaja, General Assembly the Rubono, or Mark Tavarok, or Let's get the log on up to the bone and unit or tissue yavare. Nelly, the leaf of the or could look be java. No, maybe I see the house so you let come back my pure yavare to know be with you know, GPO, pure be by me. To know, ကျွန်တော်ဒီနေ့ပြောမယ့်ဒီခေါင်းစဉ်ကတော့စစ်စမစ်ဒီဇိုင်း ပထမအဆုံးဒီကျွန်တော်လူဆောင်ရေးနဲ့ပဲကျွန်တော်အကြောင်းလေးမိတ်ဆက်ပြီးတော့ပြောချင်ပါတယ်ကျွန်တော်က96ဆယ်မီဆယ်မှာပေါင်းပါတော့အဲ့တော့ BE7 ဒါကျွန်တော်ရဲ့ကုမ္ပဏီပါအင်နိုဗေးမြန်မာဖော်ဝတ်ကုမ္ပဏီနေနဲ့ကျွန်တော်တည်ထောင်ထားပြီးတယ်အဲ့ဒီတည်ထောင်ထားပြီးတော့ကျွန်တော်တို့လုပ်နေတဲ့အလုပ်တွေကတော့ကောစားတဲ့အလုပ်တွေရှိပါတယ်ပြီးတော့ဒီ တက်နိုင်တဲ့များပေါ့เนาะကိုလုံနိုင်တဲ့တိုင်းနာအတွင်းမှာ ဒီစာအုပ်ဒီပေါ့เนาะဒိုနေရှင်းနေကျွန်တော်လုပ်ပြီးတော့နေရာရှိပါတယ်။အဲ့တော့ကျွန်တော်ပြောမဲ့ဒီ topic ထဲမှာပါတဲ့အကြောင်းအရာတွေပေါ့เนาะအဲ့တော့ကျွန်တော်ကတော့ဒီမှာငလျင်အကြောင်းကိုဟိုပေါ့မိတ်ဆက်လေးပြောမယ်ပြီးရင်ကျတော့ဒီစက်ချာလေးပေါ့ငလျင်ရဲ့တက်ရောက်မှုကြီးအကြောင်းပြောပါမယ်။ပြီးတော့အကွေ့ ပြီးဆိုရင်တော့ဟိုဆစ်စမစ်ဒီဇိုင်းအော့ဘီဒင်းပေါ့เนาะအဲ့တော့ဘေဒင်းတွေအတွက်ဆစ်စမစ်ဒီဇိုင်းကိုတော့အခြေခံပေါ့အခြေခံ လုပ်လို့ရတယ်ဆိုတဲ့အကြောင်းအရာလေးကိုလည်းကျွန်တော်ရှင်းပြပြောချက်လေးနေပေါ်ပြပေးပါမယ်။နောက်ဆုံးကတော့ECI ကုတ်ကောင်းအမှတ်ပေါ့เนาะအကွေ့ဝေးစနစ်ဘီဒီစာဖို့အတွက်ဆိုရင် ဒါကျွန်တော်တို့ရဲ့ကဘာမြေကြီးပေါ့เนาะဒီလိုစီးနင်းနေရှိတဲ့နေရာတွေရှိပါတယ်
တောင်နှင်းနေပေါ့เนาะအဲ့တော့တောင်နှင်းတောင်နှင်းနေရှိပါတယ်ရော့ဒီဒီမြူနင်းစီနင်းနေပေါ့เนาะရေကဲတောင်ကြီးတွေကျွန်တော်ဒီမှာရှိပါတယ် လူမျိုးရင်းမြင်နေလဲကျွန်တော်တို့ရှိမှာရှိပါတယ်ကျွန်တော်ကဘာမြင်ပြီးကြီးမှာပေါ့เนาะတောင်တန်းနေရှိတယ်လူမျိုးနေရှိတယ်ဂျိုင်ဝမ်နေရှိတယ်ပေါ့เนาะအဲ့လိုမျိုးစုံစုံလင်လင်နဲ့ကျွန်တော်တို့ကဘာမြင်ပြီးကြီးကလှပနေတယ်ပေါ့เนาะဒါကကျွန်တော်တို့ကဘာမြင်ပြီးကြီးမှာဟိုအရန်ဘီစီဖြစ်နေတဲ့နိုင်ငံတွေနိုင်ငံတွေမျိုးတွေရှိတယ်ပေါ့เนาะအဲ့လိုပဲပင်လယ်သမုဒ္ဒရာမှာလည်းဒီတ
ဆိုတော့ဒီကဘာမြေကြီးကပြတ်ခင်းတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒီကဘာမြေကြီးကပြတ်ခင်းတယ်ပေါ့နော်အကွယ်ကြောင်းကြီးပြတ်နေတာရှိပါတယ်အကွယ်ကြောင်းကြီးကဘာနဲ့လာတဲ့တန်သူလဲဆိုတော့ကျွန်တော်တို့ဒီကဘာမြေကြီးကိုကျွန်တော်ကကျောက်တလုံးနေနဲ့ပမာပြမယ်ဆိုရင်ဒီကျောက်ရဲ့အပေါ်ရန်ခွန်လေးတွေကဟိုအပေါ်ရန်ခွန်လေးတွေကမာမာကျောင်းရယ်ပေါ့နော်အဲ့ရဲ
ชาพุยพี่รอจํานวนรู้ปลูกขึ้นกันปลูกต้นละเมย์ဆိုတဲ့ဟာကိုကျွန်တော်ဆက်ပြီးတော့တွားကြပါမယ် အဲ့တော့ငလင်းလောက်ပြီဆိုရင်ကျွန်တော်ရဲ့စွတ်ချာမှာဘယ်လိုတက်ရမှုရှိတယ်လဲပေါ့နော်အဲ့တော့ငလင်းမလောက်ခင်မှာကျွန်တော်ရဲ့စွတ်ချာကြီးကတည်ငြိမ်နေတယ်ပေါ့နော်သူရဲ့လောက်တွေက အပွားနေအောက်ကိုကဘာကြီးရဲ့ဆုံးငယ်တိုင်းအားတိုင်းပဲသူကကြာရှိနေတယ်ပေါ့နော်အဲ့အချိန်မှာကျွန်တော်ကငလင်းလှုပ်လိုက်ပြီဆိုရင်သူကသူ့ရဲ့ အဲ့နျူတန်ရဲ့စကန်လောက်ပေါ့နော်အဲလောမိုးရှင်ရဆိုရင်သူ့မှာအင်နာရှာဖို့စီလာပြီးပေါ်တယ်ပေါ့နော်။ဘာနဲ့သူလဲဆိုတော့ကျွန်တော်ကဘက်စကာဘောကိုကျွန်တော်ရက်လိုက်တယ်ပေါ့နော်။ဘက်စကာရက်နေတဲ့ဘက်စကာဘောကိုကျွန်တော်တက်လိုက်တယ်။အတက်ပြီးတော့နေတဲ့အချိန်မှာဘက်စကာစထွက်ပြီဆိုလို့ဆိုရင်ကျွန်တော်ကငြိမ်နေတဲ့ခန္ဓာကိုကသူ့ရတူငြိမ်နေခဲ့ကျင်တယ်ပေါ့နော်။ဒါပေမဲ့သူ့အောက်
။
energy force to the mass per moody. The Saoye mass the Mia Mia do Duma, energy force the polar. The Saubo genoe energy force the labio polar cajaro, the Nilinjan force the balloon. Or transpire load level, not a general bowman, a gravity loaded bone and mule, or sledge bomb, loaded jam, a loaded yanny, view the same colony warrior, the same which no yaw to our no, a colony warrior, the same at the car, foundation to our mebono, foundation at the car, me being yaw to our mebono, a loony neighbor, genova, loaded or transpire lobby door to our body. Hello, Kuna, you know, you're ready, Ingalians, Inasha Foster, Sauvo, Lute of the Lazar, or do it. So we have flow line mah la pi lo ngelin ye force ya la pi tae yau de de na pi lo ja lo tu ye wall ri column ni mah la pi lo inertia force ya la pi lo tae yau mu shi ba de de da bai mae chano lo wa ai ya wo pyan pi lo simplify lo me so yin no de di flow by flow bo flow a pu pi lo message pet da bo no di column so ra mass ka alaw di ma mya hu so lo flow by flow mah la pi lo chano wa sun fight de khu mah la pi lo lou tae yau de so pi lo chano wa assume lo pi lo Taru Yavare, the Fluria Dima, San of Masma Labido, Inasha Fosia, Latte Audio Genoa, Bilo Yarebono, and Alma the Catabido, Father Simplifying Lobido, the Ningle Fosia, Bidang, Ima Labido, Doma is a Bio Genoma Labio, Tachemulima Labio, Bido Bido, Taru Yavare. Hello, when a suspended body Guachamushi the lesson in it. When I got a general, a piano, you are tied up, not to an Eastern and full speed. The suspect got a daughter, Eastern and Labio, two Labio, full stay of them, hobo. Do ye good in a pitable, not in Asha force, if you table, not at all do ye or in Asha force a yapid, so do ye do ye messy, miay, miay, do ye force the she may want. When I do ye cancel that area bomb, moody may be your data idea pressure bomb, moody, we all do got wind force the Ashima, no? Ain't a good idea. ควาชาเลยบ่เนาะนอกพี่ออสเซสเมนท์โฟร์สเนี่ยจ้ะแล้วตัวอ่ะตัวโหโลกแค่แต่ตัวบ่เนาะตัวโหชี้นอกเปญญาบ่เนาะตัวแค่แต่ตัวชี้เลยบ่เนาะวินอ่ะแล้วตัวเนี่ยไดเรคชั่นอ่ะตะเพ็ดตัวต่ายนี่นี่ทาบ่เนาะแล้วดีอควิเรซิสแตนต์บีดิ้งด้วยสัจจะดีไซน์มาบลูซึ้งซ้าเลยโดยเฮาเราเซเลคไปแล้วซื้อนี่มาဖြစ်ไปเลย ကျွန်တော်တို့ပုံမှန်ထရက်ဒီရှင်နယ်အကွစ်ဒီဇိုင်းဖီလိုဆိုဖီယာဘယ်လိုသွားတယ်လဲဆိုရင်เนี่ยကျွန်တော်တို့ဒီအစအဦးတွေကိုငလင်တန်းခံပေါ့အကွစ်ရက်စစ်စတန့်ဒီဇိုင်းလုပ်ရဆိုတာကအကွစ်ပရူးဖ်မဟုတ်ဘူးပေါ့ပရူးဆိုတာတော့ဟိုတုတ်တုတ်မှမလိုဘဲနဲ့ဟိုခံနိုင်ရေလုံးဝပြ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 ပ
ဖြစ်ရအောင်ပေါ့အဲ့တော့ပုံမှန်ငလျင်လောက်ပြီဆိုရင်ကျွန်တော်တို့ကမိုင်နာဆိုချွတ်တဲ့ဒမေ့ဂျ်တော့ဖြစ်နိုင်တယ်ပေါ့နော်မိုင်နာဖြစ်မယ်ဒီမေဂျာတော့ဒီမဖြစ်ရအောင်ပေါ့နော်အဲကျွန်တော်ပြင်းထန်လာပြီပေါ့နော်တခါတည်းရမ်းလောက်တဲ့ဟာမျိုးငလျင်ပြင်းထန်တဲ့ဖြစ်လာပြီဆိုခဲ့ရင်တော့အဲ့ကျွန်တော်တို့ကဒီမှာဆွတ်ချွတ်တဲ့ဒမေ့ဂျ်တော့ဖြစ်သွားမယ်ဒါပေမဲ
suspect resistance design ye objective ka naku shi ba de to ngale na kan chano design lo de so da chano ma yue che pan nai naku shi ye bo no prathama taku ka chano ma lu ri ye atat oyi si sein ko ka kwe nai ya me de protect human life bo no atat oyi si sein ko ka kwe nai ya me naw pi yo bleeding ye damage bo ngale lo pi so yin yan pyin mi so yin no bleeding ma damage phit twa nai ne bo no a lo bleeding damage phit me so yin no ai bleeding damage ko ဘယ် level လောက်ဒီကိုကမျောမှန်းကျင်တယ်ဆိုတဲ့ဥစ္စာကို limit လောက်လို့ရတယ်တဲ့အဲ့တော့ဘယ် damage damage level လောက်ကိုကျွန်တော်က block အဆင့်လောက်ဆိုရင် block ထားမယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့ limit လောက်တဲ့ဥစ္စာရှိပါတယ်နှစ်ချက်ပေါ့နော်အဲ့တော့ bleeding damage ကို limit လောက်မယ်ဆိုရင်ကျွန်တော်ရဲ့ bleeding damage ရဲ့ limit ကိုကျွန်တော်ကအဆင့်ပေါ့နော်အဆင့်ကိုဒီမှာ FEMA ရပေါ့နော် performance level ကိုကျွန်တော်က၄ဆင့်အနေနဲ့တတ်မှတ်လို့ရပါတယ်တဲ့အဲ့တော့ operational ဆိုရင်တော့သူက operationalတကယ် operate လုပ်ရမယ်ပေါ့เนาะဘာမှ3 2 2ဖြစ်စရာမလိုဘူးပေါ့เนาะ immediate occupancy ဆိုရင်လည်းသူကပြီးရင်ချက်ချင်းဟိုပြန်ပြီးတော့လည်းဝင်ပြီးတော့အဲလုပ်လို့ရတယ်ပေါ့เนาะ minor လောက်ပဲနည်းနည်းပြင်ရမယ်ပေါ့เนาะဟော life safety ဆိုရင်သူကအသက်အနေရတော့သူကဘာမှမဖြစ်ဘူးပေါ့เนาะဒီပြင်တော့ပြင်ရမယ်ဖြစ်ရမယ်ဟာတော့ရှိမယ်ပေါ့เนา
collapse prevention ဆိုရင်တော့သူကဟိုအဆောက်အဦကတော့ damage ဆိုဖြစ်သွားပြီပြန်သုံးလို့မရတော့ဒါပေမဲ့သူက collapse တော့မဖြစ်ရဘူးပေါ့ပြိုလို့တော့မရဘူးပေါ့အဓိကတော့သူကသွားတာတော့ကျွန်တော်တို့လိုချင်တဲ့ level မှာဆိုရင်တော့ဟိုလူတွေရဲ့အတက် OA CC ကိုကာကွယ်ရမယ်ဆိုတာနံပါတ်1ပဲပေါ့เนาะအဲ့တော့သူကအဆောက်အဦကတော့ damage ဖြစ်ပြီးတော့ပြန်သုံးလို့ရကြမှာရမှာပေါ့เนาะအဲ့တော့ damage ဖြစ်တဲ့ level တော့ကျွန်တော်ကlimit လို့ရရတယ် block level လောက်ပဲကျွန်တော် damage ဖြစ်ကျင်နေဆိုတဲ့ဥစ္စာပေါ့เนาะအဓိကအရေးကြီးဆုံးကတော့လူတွေရဲ့အတက် OA CC ကိုကာကွယ်ဖို့ဆိုတဲ့ဟာတော့နံပါတ်1အရေးကြီးဆုံးအချက်ပေါ့เนาะငလင်းမှာကျွန်တော်က strategy ကဘယ်လိုရှိတယ်လဲပေါ့နော် aquatic resistant design တွေက strategy ကဘယ်လိုရှိတယ်လဲဆိုရင်เนี่ยသူကငလင်းလုပ်ပြီဆိုရင်ကျွန်တော်ကငလင်းရလာတဲ့ force တွေကိုခံနိုင်အောင်လို့ design လုပ်မယ်ဆိုရင်ကျွန်တော်ရဲ့ structure ပေါ့ elastic structure အနေနဲ့ကျွန်တော်က design မလုပ်ဘူးပေါ့เนาะအဲ့တော့သူကelastic state ထဲမှာရှိရဆိုရင်သူ့ရဲ့ငလင်းရဲ့ force တွေကပြောရင်အရန်များတယ်ဗျာအဲ့တော့ငလင်းကနေပြီးတော့လုပ်တယ်ဆိုတဲ့ဟာကသူ့ရဲ့ force တွေကတအားပြင်းထန်တယ်ပေါ့เนาะအဲ့ပြင်းထန်တဲ့ငလင်းကလာတဲ့ force တွေကိုကျွန်တော်ကအပြည့်အဝဒီဇိုင်းလုပ်မယ်ဆိုရင်ကျွန်တော်ရဲ့မန်မာတွေကအရင်ကြီးမယ် economical မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်ကအဲ့တော့ elastic အခြေအနေနဲ့မလုပ်ဘဲနဲ့ inelastic ပေါ့နော်အဲ့တော့ inelastic အနေနဲ့ကျွန်တော်တို့ကနေပြီးတော့ actuator structure မှာသူကငလင်းရဲ့ force လာပြီဆိုရင်ကျွန်တော်ကအဆောက်အဦကပျောင်းပြီးတော့နှဲနှောင်းပြီးတော့ခုခံနိုင်တယ်ပေါ့နော်ခုခံနိုင်တယ်ဆိုပြီးတော့သူကdamage ပုံစံကြီးအပေါ်လာမယ်ဆိုရင်လည်းသူကအဆောက်အဦက deform ဖြစ်သွားမယ် deform ဖြစ်သွားပြီးတော့ aqua ရဲ့ energy ကယောပါသွားမယ်ယောပါသွားပြီးတော့ဒီ aqua ကိုခုခံမယ်ဆိုတဲ့သဘောမျိုးနဲ့ပေါ့နော်အဲသူ့ရဲ့ force တွေကိုကျွန်တော်က short ချပြီးတော့ design လုပ်လို့ရပါတယ်တဲ့အဲ့လို short ချတဲ့ဆိုတဲ့ဥစ္စာကတဲ့ကျွန်တော်ကအဆောက်ရဲ့တကယ်လာတဲ့ force တွေကိုတဲ့ 8% to 40% လောက်ပေါ့နော်အဲ့လောက်ပဲကျွန်တော်ကအကြံပြုမယ်ဆိုရင် 10% လောက်ပေါ့နော်တကယ်လာတဲ့ငလင်းရဲ့လုပ်တွေကိုကျွန်တော်ကတန်ပါဆက်လောက်ပဲကျွန်တော်ကဒီဇိုင်းမှာစဉ်းစားပြီးတော့အလုပ်လုပ်ပါတယ်တဲ့အဲ့တော့အလုပ်လုပ်တဲ့အကြောင်းအရာကကျွန်တော်ကဒီမှာ elastic condition နဲ့ဆိုရင်များမှာဆိုတော့ elastic အနေနဲ့ဒီတိုင်းဖြစ်တဲ့လို့ကျွန်တော်ကယူဆပြီးတော့ actuator structure ကဒီလိုဖြစ်သွားတယ်ပေါ့နော်အဲ့တော့ဘာဖြစ်သွားမလဲဆိုရင်တော့ဟို real structure မှာ deformation တွေတော့ပို့ပြီးတော့များမယ်ပေါ့နော် elastic တဲ့စာရင်းပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီ seismic ရဲ့ force တွေကိုလို့ short ချရဲဆိုတော့short ချရတဲ့ရည်ရချက်ပေါ့နော်။ဘာကြောင့်သူ့ကို short ချရလဲပေါ့။ short ချလို့ရတဲ့ reason ပေါ့။အကြောင်းပြချက်ကဘာကြီးလဲတဲ့။ဘာကြီးလဲဆိုရင်တော့ကျွန်တော်တို့ငလင်းကို design လုပ်ရဆိုတာကတဲ့ကျွန်တော်တို့ 2% probability of accident in 50 years ဆိုရင်ပေါ့နော်။2500မှာတစ်ခါလုပ်တဲ့ငလင်းကိုကျွန်တော်က design မှာစဉ်းစားထားတယ်။ဆိုတော့2500မှာတစ်ခါလုပ်မဲ့ငလင်းကိုစဉ်းစားရတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီအစာအုပ်ရဲ့တက်တန်းက life ကlife cycle ကနှစ်ပေါင်း90လို့ကျွန်တော်ကယူဆပြီးတော့ဒီဇိုင်းမှာစဉ်းစားမယ်ဆိုခဲ့ရင်နဲ့အဲနှစ်ပေါင်း90အတွင်းမှာကျွန်တော်လာတဲ့ငလင်ကိုကျော်သွားနိုင်ကြည်เนาะကျွန်တော်စဉ်းစားတဲ့ဒီဇိုင်း level ထက်ကိုပို့ပြီးတော့များသွားတဲ့ငလင်လာနိုင်ကြည်ကတဲ့ 2% ပဲရှိပါတယ်တဲ့နှစ်ပေါင်း90အတွင်းမှာ 2% ပဲကျော်နိုင်ရည်ရှိတယ်ပေါ့เนาะအဲ့တော့ကျွန်တော်ရဲ့ဒီအစာအုပ်တက်တန်းမှာမကျော်ဘူးရာခိုင်နှုန်းက 98% ရှိတယ်အဲ့တော့ 98% ဆိုတာကတော်တော်လေးများတဲ့ကိုယ့်ဘက်မှာတော်တော်လေးများတဲ့ရှိတယ်ပေါ့နော်အဲ့တော့မလာနိုင်ကြီးကပို့ပြီးတော့များတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ UBC ရပေါ့နော်အရင်တော့ကုတ်လေးရဆိုရင်တော့ကျွန်တော်စဉ်းစားတာက2,495နဲ့မှာတစ်ခါလောက်တဲ့ငလင်ကိုကျွန်တော်ကစဉ်းစားတယ်ပေါ့နော်အဲ့တော့ 10% probability of accident in 50 year ပေါ့ကျွန်တော်ရဲ့ design life မှာကျွန်တော်စဉ်းစားတဲ့ငလင်ရဲ့ထက်ပြင်းအားတဲ့ပို့ပြီးတော့ပြင်းတဲ့ငလင်တွေလာနိုင်နေကြီးရတဲ့10% ပဲရှိပါလေတဲ့ဆိုတော့ကျွန်တော်တို့ငလင်ကမလာနိုင်ဖို့ຢာကင်တော့ကပို့ပြီးတော့များနေတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ဒီ structure designer တွေက engineer တွေကနေပြီးတော့ငလင်ဆိုတာကဒါ statistic သဘောတရားရပေါ့နော်statistic သဘောတရားရဆိုရင်တော့2,500မှာတစ်ခါလောက်တဲ့ငလင်လို့ပြောပြီးမယ်လေအဲ့ငလင်ကမနှက်ပြန်လဲလာကြင်လာမှာပဲပေါ့နော်2,500လည်းပြောမှာလုံးဝမလာကြင်လဲမလာဘူးပေါ့နော်အဲ့ဒါတော့ statistic တဘောတရားအရာဆိုတော့ဟိုကျွန်တော်တို့မှာလုံးဝကြီးမလာဘူးလာရယ်ပြောလို့မရဘူးပေါ့နော်2,500မှာကွတိလာမယ်လို့လည်းဆိုတဲ့တဘောတရားလည်းမဟုတ်ဘူးပေါ့နော်ဒါသင်္ချာတဘောတရား statistic ကသွားတာဆိုတဲ့အတွက်အဲ့ဒါကမနှက်ပြန်လဲလာကြင်လာမှာတစ်ဘက်ကလည်းလာကြင်လာမှာလုံးဝမလာကြင်လဲမလာဘူးဆိုတဲ့ဟာမျိုးရှိတယ်ပေါ့နော်ကျွန်တော်ကတော့မနှက်ပြန်တစ်ဘက်ကလာမယ့်ငွေလေးလို့သဘောထားပြီးတော့ပဲစဉ်းစားပြီးပဲဒီဇိုင်းမှာလုပ်ရတယ်ပေါ့နော်အဲ့လိုမျိုး probability ကအရန်နေရတာဖြစ်တဲ့အတွက်ကျွန်တော်ကသူ့ကိုငလင်းရဲ့ force ကိုကျွန်တော်က short ပြီးတော့စဉ်းစားပါတယ်တဲ့
Aduka duration of earthquake bo. Ngalin lauk de so le ha ga chano di pouman gravity force di lo be tu o di tu ye weight dia bo no. Au yu di si tha de. Na na pi lo a paw ma ho furniture ri lu ri bo twa la ni de so da a mye shi ni da ma ho bu bo no. Aro ho wall weight di shi de a paw ma flow ri ye weight di shi de so da ga tat tat long di a sa u shi ni de bi shi ni de a lauk di bo no. Mye shi ni da bo no. Ngalin ye lauk so da ga a mye shi da ma ho bu. Tu a ngalin lauk de chain li be bo no. Aro second by minute a pile charlie the cube, shima bono. Hello, the Ingalina, Genoa, Nepal, Lingas and it, Macal of the Tony and Galino scenario, the Silomas, you know, Yang, who so up in Hanet, High Kitama bono. Hello, Genoa, and Galino gets to the chain, a pine charlie bono. Hello, second by Lee, the minute nominate a pine lima, the Sauga, Mabulau, Bobia, Mabulau, Jane, where you can I may bono. Hello. ငလင်းရလုံးမယ်ဆိုရင်သူကတတိုင်းဖြစ်ဖြစ်နဲ့ဟိုเนาะရှင်းရွယ်ပြီးတော့ဖို့စီကိုရော့ပါအောင်လို့အဲ့အချိန်လေးအတွင်းမှာခံနိုင်ရှိမယ်ဆိုရင်ကျွန်တော်အစားအဝါမပြူနိုင်ဘူးပေါ့เนาะအဲ့တော့အဲ့ငလင်းလုံးတဲ့ဆိုတဲ့ဂျူရီရှင်ကလည်းအရန်နေတာဆိုတဲ့အတွက်ကျွန်တော်ကအဲ့ဖို့စီကိုရော့ချပြီးတော့စဉ်းစားပါတယ်တဲ့နောက်တစ်ခုကတတလေဒီပေါ့เนาะတတလေဒီဆိုတာကသူကတတိုင်းဖြစ်မှုကိုပ
ဟုတ်တယ်တုတ်တာတော့တမနစ်လောက်ပဲလုပ်တယ်ဆိုပါဆိုဒါပေမဲ့အဲ့တမနစ်တည်းမှာဒီသူ့ရဲ့ဆွဲချာကကျိုးသွားနိုင်ရည်လေရှိနိုင်တာပဲပေါ့เนาะအဲ့တော့ဒီဆွဲချာကတတိုင်းဖြစ်တယ်ဆိုရင်တော့မကျိုးနိုင်ဘူးပေါ့ဗျာအဲ့တော့ဒီဟာစတီးစပွန်လေးနဲ့နမူနာပြမယ်ဆိုရင်ဒီစတီးစပွန်လေးကအဲသူ့တတိုင်းဖြစ်တဲ့ဟိုရင်းရွယ်ပြီးခံနိုင်နေအာသူကညားရယ်ပေါ့เนาะအဲ့တော့မျိုးအဲ
probability ya ma phit nai ja phit nai ma phit nai bu ya gain no a pu mya de ngalin lou de a chain ga la ne de so be me le da dai phit ma ya ma bo a lo da dai ma phit bae ne chuno wa di di a chang mya che di pyo pi lo di dai ywe ho pyo ya ma phit nai bu ya gain no mya lo shot ba de so de ha myu ta khu de la twa lo mya au bo no a lo totality ya chuno wa shot lo ya ba de de na tuk wa expensive bo แล้ว จํานวน ว่า elastic นี่เนี่ย design ลงมาเลยส่วนงลิงอ่ะ force เนี่ยอย่างมากมาสรุปดีหาก็ memory อ่ะยังจี้ละมั้ยแล้ว economic ก็ไม่ผิดหรอกปะเนาะกุญแจเสกก็ยังมากละมั้ยปะเนาะอะแล้ว expensive ขึ้นมาผิดด้วยจํานวนว่าไอ้อ่ะမျိုးดัดดิโกก้าวออกโลจู้ซ้าပြီးတော့လှုပ်ဆောင်ပြီးတော့ force ကို short ပေါင်းလို့ကျွန်တော်တို့ကလုပ်ပါတယ်တဲ့ နော်နောက်ပြီးတော့ကျွန်တော်တို့ကအကွစ်ရစစ်စတန့်ဖြစ်ဖို့အတွက်ဆိုရင်တဲ့ကွန်ပီတင်းဖြစ်တဲ့ဒီဒီမန်းနေပေါ့နော်ဘာကြီးလိုတလဲပေါ့နော်ဘာကြီးကသူ့အတွက်လိုအပ်ချက်ရှိတယ်လဲဆိုရင်တဲ့သူကအကွစ်ရစစ်စတန့်ဖြစ်တဲ့ဆိုဘီကမ်အက်စ်ပန်စစ်ပေါ့နော်အက်စ်ပန်စစ်ဖြစ်သွားနိုင်တယ်တဲ့နော်ပြီးတော့ငလျင်လှုပ်နေတဲ့အချိန်ကြီးမှာတော့သူကစတောင်းတော့ဖြစ်ရမယ်နော်ဒါမေ့ချ
ตอนนี้มุกก็ชี้อ่ะมั้ยบ่ตองนี้มุกก็ชี้อ่ะมั้ยบ่เนาะเออเงินเลี้ยงเราด้วยยังยิงด้วยพี่รอโหปิวเล่นได้เนี่ยอัจฉริยะมีรวมผิดออกบ่เนาะเออตัวเนี่ยเดฟอร์เมชั่นก็รอปูมาเมตัวก็รอตึงซ้อมตามเมเนาะพี่ว่าตัวเดฟอร์มชิก็ยังมาเมบ่เนาะได้แม้แล้วไอ้มาเลยสุดาจารย์เราลิมิเต็ดผิดที่คอนดิชั่นแท้มาเว้ยชี้อ่ะมั้ยบ่เนาะเออสติฟน่ะก็รอก้าวไม่อ่ะมั้ยบ่เนาะเนาะพี่ว่าเราดีไซน์เราได้ปิวเล่นเ
Aqua resistant being people do so in a choji to legu or no, the legu are to the common a chatty chepane. Good seismic configuration, but not a saw yet configuration, poisy bong or common boot, whoever, eh? Now be on to a let fair stiff netty and a calm, eh? Let fair strandy day, calm, eh? That is what a young calm, what I made it. The equivalent letter force procedures or the Ningalina Lara Loga or the dynamic of the bono, and our general are two condition master in dynamic was studied in the same abbey or letter force BB or designer yard bono, Chunia master, no Maya bono, or designer yard is the Haja Genoa Dima, and force the old no PCI at the total idea, the total idea that PCI as well at the inertia force yapjede osa bono, no APCI, the total idea, APCI a yard, general force the old. The touching, the touching, or loading of champion,
tomb you know send out of it, not equivalent to the force position and send out of it, no? Basic principle for the seismic design of bearing in it. Ngilin dan khan design labo dwe lua de chi gan bo principle dia bhai shim ne suru re. Architect ne engineer ne ya di sa kana wu kriya sa api do tu dwa dwe bi do lo lo wa ba le me. Chano po ma so yin di architect bo no di tu ye architecture design ne wu sa api do sen da re stake ka ni bi do di such a design tua re so re ha ma chano wu ma tua re lan jau na khu shi ye bo no. Nampak serial design bo, serial tu raga asing lain bo, asing lain tu raga akhirnya kah konsep serial design ni bo, senama, kalau tu ane tu tu ada di kampu di bo, ya luar dia thine usali, kalau ni wall itu ame, no no so cerai elemen ni tu ada design mac konsep serial design ni senama bo, tu ada layout cahai dia bo, ya, tu baka alam bido abi semua dah engineer boleh dia bo, no engineer boleh bo, calculation lalu dia sura kah serial design bo. Elu nilai aga di equivalent system design ni macam, main elu pure lu miao bo, no, and desirable bo, no, mai elu pure no, pobi lo kau mai bo, no, tapi melalui tu projek ayah bo, no, projek terbawa dia ya, tinggal dia projek lirik maro, elu miao tua ni aga sih bo, no, tapi melalui tu elu dia elu mahu indah ma di collaboration elu dia lo pobi lo kau mai me, akidekah design senabi nama di tu elu Malu naik ni projek ni, sama sejauh pula video sejauh yang jangan ni luar dek pion le muri dah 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 pula video di equivalent sensor pula video kamo ni, mana? Kalau tu dia tu kira pair design, mana pair ni ada pion ni tu ada usaha, mana? Ada mesh pada and more economic, mana? Pula video kamo ni, kalau kamo ni macam more video economic pula baru ni, baru tu akidekan ni video konsep design ni tu ada usaha video luar dek hago. Belum mah biasanya pialan itu meyaro, tu ya pengen pialan itu meyaro usaha rumah. Karena isi yang desain apa kan ni biar lebih ada. So ini melalui panel ni, yang ini memang itu orang ham juga, no. Kalau pula biar karena isi yang lebih ada apa yang di sini ni, so ekonomi kita pun cepu, no. Ekonomi kita pun ni mereka di performance yang ada dua ane jadi di sini ni, no. Kalau pula so ini akidah ni engineer, kalau tu pialan tu adalah lebih ada, no. Kalau akidah kali tu ya tu ye layout senarai hal ini mah si secara ajaran ni juga tu apa yang lembab no, akidah kita propose tu le hal akidah secara bagan ni biar biar biro biar le cili ni terkali tu biar senarai no, senarai biro mah alam biro abis semua terkali tu di dek calculation jama bima di engineer ni biar tu cete apa no, kalau ni le kalau kau tu pi pahre. Kalau ngelihat kan desain labu tu, tu dia cakap apa, yiji le solo le. Di sesuatu kau di kailan ni jono wa lain abu yiji bahaya le. Baru jono wa kau di kailan ni lain na ya dah le. So ini ni di kau di kailan ni aja lo. Di past experience pikir le ngelihat ni jamu pula mudiu tu dua lilar le. Versasi lo di lo biru, ay lilar le versasi ya tu dua ni biru. Ni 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 ku sya jam biru di kau di ma piat hantar le, no. Kalau ay kau di jono wa lain abu yiji le, no. Kalau Jono lu dah hari sudah, jono lu ye terdengar show mah, thapa lo jono ni bang nasi jo mah jono boya ye, so ini nama ni bang lizi ni bang tia jono tujuh, jono ye tujuh mah alat dia pun naik dia ajang sih ubo, no ni bang cak se lau sih lu dah dia kan, ni bang cak lizi lau dia pun ye tu ye design tujuh sih bu sih naik ni bo, no, kalau tu ye di tujuh li tema. โอ้เงินเรียนเราไม่เส้นอะไรจันทร์เนี่ยบางวันท้องชีวิตเราหลายเงินเรียนเส้นอะไรทาราพี่เด็ดด้วยตัวเองตัวเองรีเรียนเนี่ยเว้ยจันทร์ว่ากบดีกันเลยนี่อาเมกูเป็นเนี่ยเล่าเมื่อสุดาก็ปลุนี่เนี่ยมาพี่นายวัวเนาะจันทร์ว่าเนี่ยบางยาชีท้องชีวิตเราสีลากันเลยอันนี้เนี่ยอะไรอ่ะเสสเสสแล้วแกนอะไรเดียวเย่ตัวชีเจ้ากูจันทร์เนี่ยเดียวก็แทบอยู่กำมือเราลุลุลุลาบีเราโอ้ยังกำมือเนี่ยหายไปผ่านที่ทาราอุตสาห์กูจันทร์ว่าอดูมาพี่น
ကျွန်တော်ကနေပြီးတော့ရှာကြမယ်ဆိုရင်လည်းရတယ်ကျွန်တော်ကအဲ့အရင်ရှိခဲ့တဲ့ကုတ်ဒီဂိုင်းလိုင်းတွေအရကျွန်တော်မှလိုအပ်ချက်ရှိတဲ့ဥစ္စာကျွန်တော်စာချုပ်ပါမယ်စာချုပ်ပြီးတော့သူရှိချက်တွေကို approve လုပ်ပြီးတော့မှဒါတွေကိုကျွန်တော်ကသူရှိချက်အတက်အနေနဲ့ကျွန်တော်ကဖန်တီးပြီးတော့ပဲနောက်လူတွေကိုတိုင်ဂိုင်းလိုင်းချမှတ်လို့ရမှာပေါ့နော်ဒီတိုင်းပဲကိုယ့်ရဲ့သူရှိချက်ဆိုပြီးတ
science ကို toare science နဲ့ arc နဲ့လုပ်ရဆိုမဲ့ဒါက science နဲ့ toare အပိုင်းပေါ့နော် arc လို့ဟာမျိုးမှာဆိုရင်တော့မူရပါပါတယ်ပါရမီနဲ့သူမှာအဲသူကနေသူဖန်တီးယူလို့ရတဲ့အနေအထားတွေရှိနေမယ်ကျွန်တော်ဒီ science မှာတော့အဲ့လိုမျိုးမရှိဘူးပေါ့နော်ဆိုတော့အဲနောက်ပြီးတော့ကျွန်တော် engineer တွေအနေနဲ့ကြာရင်လည်းကျွန်တော်ဒီ guideline ကိုဒီ code တွေကိုကျွန်တော်အသုံးပြုတယ်အဲ့တော့ပြုတဲ့ဂျာရီယာမှာ failure ဖြစ်သွားတယ်ဆိုရင်ကျွန်တော်တို့မှာအပြစ်မရှိဘူးကုတ်ရဲ့ arnage ဖြစ်တယ်ပေါ့အဲ့တော့ကျွန်တော်ရဲ့ကုတ်ရဲ့ arnage ကိုကျွန်တော်ကတွေးပြီးဆိုရင်အဲ့ကုတ်ရဲ့ arnage ကိုကျွန်တော်ကပြန်ပြင်ပြီးနောက်တစ်ခါထုတ်တဲ့ release မှာအဲ့ဥစ္စာကိုအမှားပြင်ဆင်ချက်တဘောမျိုးပေါ့နော်သူတဲ့ဟိုကောင်းတဲ့ approve ဖြစ်တဲ့ဒီဟာကိုပြန်ပြီးတော့ထည့်သွင်းပြီးတော့ပြင်သွားတယ်ပေါ့အဲ့လိုနည်းနဲ့ပဲကုတ်ဒီဟာဟိုပိုကောင်းလာအောင်ကျွန်တော်ကဖန်တီးပြီးတော့ယူလာခဲ့တာပေါ့နော်အဲ့တော့ဆိုရင်ကျွန်တော်တို့လက်ရှိဗမာပြည်မှာဆိုရင်တော့အရင်တော့ CGHP guideline နေကျွန်တော်ကအသုံးပြုကြတယ်ပေါ့နော်အဲတော့ CGHP guideline ကိုကျွန်တော်တို့တုံးနေဆိုရင် CGHP က UBC 97ကိုသူကအသုံးပြုထားတာပေါ့နော်အဲတော့ UBC 97ကိုကျွန်တော် follow up လုပ်ပြီးတော့ကျွန်တော်တို့က design မှာ calculation တွေတွားနေတယ်ပေါ့နော်အဲတော့ UBC 97ကသူက2000မှာကြတော့ UBC 97ဆိုတာမရှိတော့ဘူးအဲတော့2000မှာကြရင်ဒီအမေရိကန်မှာရှိတဲ့ကုတ်ကြီးတွေကပေါ့နော်အဲကုတ်ကြီးတုံးခုရှိတယ်အဲကုတ်တွေကပြန်လဲပေါင်းစည်းလိုက်ပြီးတော့တခုတည်းဖြစ်သွားအောင်လို့ဆိုပြီးတော့ IBC ဆိုပြီးတော့ International Building Code ဆိုပြီးတော့လုပ်ခဲ့တယ်ပေါ့နော်အဲ့တော့ဟိုဆိုလိုချင်တဲ့သဘောတရား UBC ကိုကျွန်တော်ကဖတ်သွင်းထားမယ်ဆိုရင် 97 မှာတည်သွားပြီသူကဆက်ပြီးတော့ကျွန်တော်ခုနပြောတဲ့ပေါ့တွေ့ရှိချက်အစ်စ်တွေကိုပြန်ပြီးတော့ modify လုပ်တဲ့ဟာမရှိဘူးဆိုတော့ကျွန်တော်ကခုက2003လီလောက်ဆိုတော့နှစ်ပေါင်း20လောက်နောက်ကျနေနေမယ်အဲ့တော့ UBC ကိုသုံးမယ်ဆိုရင်နှစ်ပေါင်း20လောက်နောက်ကျနေမယ်နောက်ပြီးတော့ update မဖြစ်တော့ဘူးပေါ့နော်အဲ့တော့သူ့ကိုဆက်ပြီးကျွန်တော်တို့မှာသွားလို့မရတော့ကျွန်တော်ကမဖြစ်မနေ IBC ကိုသွားရတော့မယ်ပေါ့နော် IBC သွားမယ်ဆိုရင်တော့ဒီ MPCE code ကတော့ IBC ကိုသူက refer လုပ်ထားတယ် IBC 2006ပေါ့နော်အခုကတော့2016နောက်ဆုံးရှိတယ်ပေါ့နော်အဲ့တော့ MPCE ကတော့အသက်ဝင်သွားပြီဆိုခဲ့ရင်တော့ကျွန်တော်တို့ကနောက်ပိုင်းတော့ပြောရရင် update ကတော့လွယ်ပါတယ်เนาะကျွန်တော်တို့ refer လုပ်တာဖြစ်တဲ့အတွက်အဲကျွန်တော်ကနောက်ကလိုက်ရတာဖြစ်တဲ့အတွက်လွယ်လွယ်ကူကူလိုက်လို့ရပါတယ်ဆိုတော့ဒါနောက်ကျနေလဲတိတ်တော့ပြဿနာမရှိဘူးပေါ့နော်အဲ့လိုရတယ်ပေါ့နော်အဲ့တော့ဟုတ်ကုတ်တွေဆိုတာက update ဖြစ်လေလေသူကပို့ပြီးတော့ကောင်းလေလေပဲပေါ့နော်ကျွန်တော်တို့ပုံမှန်ဒီ engineering ဆိုတဲ့ဟာက technology ဆိုတဲ့ဟာကအမြဲတမ်းဟိုစမ်းသစ်နေမှာပဲရတာပေါ့နော်ကျွန်တော်တို့အရင်ရှိခဲ့တဲ့အဆောက်အဦကြီးတွေနဲ့ပဲကျွန်တော်ကရက်နေလို့မရဘူးအမြဲ update ဖြစ်တဲ့ဟာနောက်ကိုပဲလိုက်ပြီးတော့သွားနေရပါပေါ့နော်အဲ့တော့ MPCE ရဆိုရင်ခုနောက်ပိုင်းကျွန်တော်က IBC ကိုသွားရလိမ့်မယ်အဲ့တော့ IBC ရကြရလဲသူကဘာကိုသွားပြီးတော့ follow လုပ်လဲဆိုတော့ ASCE 7ကို IBC က follow ပြီเนาะအဲ့တော့အရင်ကတော့ MPCE 2006မှာကြတော့ဒီမှာ2016မှာပေါ့နော်2016မှာကြတော့alternative method ဆိုပြီးတော့ UBC 97ကိုတုံးခွင့်ပြုထားတယ်ပေါ့နော်ခုနောက်2020ထွက်မယ်ဆိုရင်တော့ဒါမပါလာတော့ဘူးတော့ကျွန်တော်ထင်ပါတယ်အဲ့တော့ MPCE အရဆိုရင်တော့ကျွန်တော်ရဲ့ Airbnb building structure ပေါ့နော်အစားဥမှန်တဲ့များကသူ့ရဲ့ zone ထဲမှာရှိရဆိုရင်တော့ငလင်တန်းခံအောင်တို့လိုရပါလိမ့်မယ်ခုလက်ရှိဆိုရင်တော့ဗျာအဲကျွန်တော်အတီးတလောက်ဆိုရင်တော့เนาะမန်လေးဆိုရင်လည်းလီထက်ကျော်မှငလင်တန်းခံဒီဇိုင်းလုပ်ခိုင်းနေပေါ့ရန်ကုန်ဆိုရင်အဲ့လောက်လီထက်ကျော်မှပဲဒီဇိုင်းလုပ်ခိုင်းနေပေါ့เนาะအဲ့အောက်ကအောက်ဒီကတော့ဒီ client ရဲ့ designer ရဲ့ requirement ရာပေါ့เนาะကိုယ်တိုင်ကိုစီကိုစီကကိုကလိုချက်ရှိဆိုရင်ကိုယ်တဘောနဲ့ကိုလုပ်လို့ရလုပ်ရမယ်ပေါ့เนาะအဲ့တော့ဒီလီထက်ကျော်ပြီဆိုရင်တော့မဖြစ်မနေဒီ local authority ရာပေါ့เนาะအာဏာပိုင်အဖွဲ့အစည်းကနေပြီးတော့ဒါ ਈ ဟိုဟိုလောက်ရပါမယ်ဆိုပြီးတော့ပြထမ်းထားလဲပေါ့เนาะဒါပေမဲ့ MPCE ကိုစပြီဆိုရင်တော့ဒီကြတယ်ဒီစီမင်တရားကောင်စီတွေကအကုန်လုံးကဒီ MPCE ကို follow up လုပ်မယ်ဆိုရင်တော့အစာဦးမှန်တဲ့များကငလင်တန်းကံအစာဦးဖြစ်ရမယ်ဆိုတဲ့ဟာကိုတော့မယ်ပေါ့เนาะအဲ့တော့ဒီ MPCE ရဆိုရင်ကျွန်တော်ကအဲ procedure က IBC ASC ကိုပဲအဓိကယူထားတယ်ပေါ့เนาะအဲ့ဒါအရာဆိုရင်ကျွန်တော်နှစ်ပေါင်း2500မှာတခါလောက်တဲ့ငလင်ကိုကျွန်တော်ကဒီဇိုင်းမှာစဉ်းစားထားတယ်တဲ့အဲသူ့ရဲ့ probability ရဆိုရင်နှစ်ပေါင်း90အတွင်းမှာ 2% probability ရှိပါတယ်တဲ့ accident ပေါ့နော်အဲ့တော့ alternative method ကတော့ဒါအရင်က2016မှာတော့ပေါ်ပြပေးခဲ့တာပေါ့နော် UBC 97ကိုသူကယူထားတယ်နှစ်ပေါင်း495နှစ်မှာ return period ကရှိပါတယ်တဲ့အဲသူ့ရဲ့ 50 year design life မှာဆိုရင် 10% probability of accident ပေါ့နော်အဲသူ့ရဲ့ design စ
seismic force ကိုကြောင်းနိုင်ကြရတဲ့10%ရှိပါတယ်တဲ့အဲ့တော့ဆိုလိုတဲ့ဘောဒီကကျွန်တော်ကအရင်က UBC ကိုတုံးလာခဲ့တဲ့ဟာနေပြီးတော့ IBC ကိုတုံးမယ်ဆိုရင်သူ့ရဲ့safety margin ကပိုပြီးတော့မြင့်လာတယ်ပေါ့နော်အရင်ကသူ့ရဲ့ design force ကိုကြောင်းနိုင်ကြရ10%ပဲရှိတဲ့ဟာနေပြီးတော့အခုက2%ဖြစ်တော့လေဆိုတော့အရင် ဟိုစိတီယာကောင်းလာတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင်တော့ဒီ US မှာပေါ့နော် Mainly ကတော့UBC နဲ့ရန်ကြီးတော့မများတော့ဘူးနည်းနည်းလောက်တော့များမယ်ရန်ကုန်ကတော်တော်လေးနည်းသွားတယ်เนาะအရင်ကရန်ကုန်ကဘယ်လောက်နည်းသွားနိုင်လဲဆိုတော့ရန်ကုန်ကလက်ရှိအရဆိုရင်သူက0.2G ပေါ့เนาะ UBC အရဆိုရင် 0.2G ရန်ကုန်တော့တက်မှတ်တာတော့သူက moderate ပေါ့เนาะ moderate resistance တို့တက်မှတ်တာဆိုရင်တော့ဒီ UBC ရဆိုရင်တော့0.15နဲ့0.2ကြားမှာရှိတယ်ပေါ့เนาะဆိုတော့သူက0.15နီးပါးလောက်ရှိလိမ့်မယ်ရောရင်နည်းနည်းရောနိုင်တယ်ပေါ့เนาะ1ကြောက်တော့မများတော့ဆိုတော့ရန်ကုန်ကလူတွေတော့ပျော်စရာပဲဖြစ်မယ်တင်တယ်ဘာလို့လက်ရှိ project တွေ design ပို့ပြီးတော့force တွေပို့ပြီးတော့နည်းလာနိုင်မယ် ဒီစီတက်နှစ်စားလောက်တော့များနိုင်ကြီးရှိတယ်။စကိုင်းပေါ့နော်စကိုင်းတို့ပေါ့။ဒါတော့2016ရပေါ့နော်အဲ့တော့ကျွန်တော်တို့က MMBC ထွက်လာပြီဆိုရင်ဒီ MMBC မှာ IBC ဘောဒီယာရဆိုရင်သူက SSD S1 နေနဲ့သူကပြောပြီးတော့ဒီဇိုင်းမှာစဉ်းစားတယ်ပေါ့နော်အရှော့ပီရီယဒ်ဒီ1 second period တွေပေါ့နော်အဲ့ဒါကြီးစဉ်းစားပြီးတော့ဒီဇိုင်းမှာတထွက်အောင်လို့အဲ့ဒါမြည်ပုံလေးပေါ့နော်။